အလုံးမဲမင်္ဂလာပါရှင်။စောကမြန်မာချန်နယ်ကနေပရိသတ်များအလုံးကိုပြန်လည်ကြိုဆိုလိုက်ပါရယ်။ဘောလုံးဝတနာရှင်ပရိသတ်များကိုတော့ဒီတစ်ခေါက်ပြောပြပေးသွားမှာကတော့မာတင်နယ်လီတယောက်ကတော့တကယ်ပဲခြေစွမ်းစိုးနေတာလားဆိုတဲ့အကြောင်းအရာဖြစ်ပါရယ်။ကမ္ဘာဖလားအလွန်မှာမာတင်နယ်လီတယောက်ကတော့အရင်ကလောက်ခြေစွမ်းမပြတော့ဘူးလို့ပရိသတ်တော်များများမြင်လာကြပါရယ်။တကယ်လည်းမျက်မြင်ရဟုတ်ပါရယ်။အထူးသဖြင့်ကတော့ဒီဇင်ဘာလနောက်ပိုင်းမှာတော့မာတင်နယ်လီရဲ့တင်းပြစ်ကြက်ပြစ်ခြေစွမ်းမျိုးကိုတော့ကွင်းထက်မှာတွေ့ရဖို့ခင်းရလာပါတယ်။ဒါကတော့ပွဲစစ်တင်များလာတာလည်းပါနိုင်တယ်လို့စိတ်ကြိုက်ကစားခွင့်ရမယ့်ဂွင်ကောင်းနေရှပ်ပါလာတာလည်းပါနိုင်ပါတယ်။ Everton ပွဲမှာဆိုရင် Martinelli တယောက်ကတော့တော်တော်လေးကိုရုန်းကန်ခဲ့ပါတယ်။ခက်ချန်ချန်ခက်မမာကစားနေတဲ့ Everton အသင်းရဲ့ကစားပုံတွေကြောင့်ရောသူ့ဘက်ကကိုမန်ဒကူရိန်းနဲ့အီဝိုဘီရိုဟာအထက်ထက်အဆင့်ဆင့်ပိတ်ဆို့ထားတာကြောင့်ရောဘာမှကိုလောက်ကန်ခွင့်မတားလိုက်ပါဘူး။အဲလိုနဲ့ပဲဒုတိယပိုင်းမှာ Trussett နဲ့လူစားလဲလဲကြရအထိရောက်ခဲ့ပါတယ်။ဒါပေမဲ့နောက်ဆုံးကစားခဲ့တဲ့ပွဲတော်တော်များများကိုစမ်းစစ်ကြည့်လိုက်မယ်ဆိုရင် Martinelli ရဲ့ခြေစွမ်းကအရေးကြီးဆိုးရွားနေရတော့မဟုတ်ပါဘူး။တာမန်အဆင့်ထက်တောင်ပိုတဲ့လုံရည်ကရမျိုးကိုပြသနေနိုင်စဲဖြစ်ပြီးရာသီအစတုန်းကလောက်ခြေစွမ်းမပြနိုင်ခဲ့တော့ချင်းသာဖြစ်ပါတယ်။ပရိသတ်တွေအမြင်မှာသူ့ကိုသတ်မှတ်ထားတဲ့အဆင့်တန်းကအရန်ကိုမြင့်မားနေတဲ့အတွက်တာမန်လောက်ကစားနိုင်တယ်ဆိုရင်တော့သူ့ခြေစွမ်းပိုင်းကသီတာထင်တာဖြစ်နေတဲ့သဘောပါပဲ။အဲဒီအတွက်ရာသီအစတုန်းကလိုအကောင်းဆုံးပုံစံရရှိနိုင်တဲ့ပန်ပုံးမရိအာဆင်နယ်ဘက်ခြမ်းကိုတိုက်စစ်မှာရှိနေတော့တာကလည်းတတိပြုမိဖို့လိုပါတယ်။တောင်ပန်တိုက်စစ်ကစားသမားတွေထဲမှာသူအားတန်ရာပုံစံအရကစားဟအမျိုးမျိုးကိုကွဲပြားခြားနားမှုရှိကြပါတယ်။မာတင်နယ်လီကတော့ပြန်ပက်ကစားသမားတဦးကိုကြောဖြတ်နိုင်မှုအတွက်လမ်းကြောင်းရှည်ကြိုးစားထားနေရာလွတ်ကြိုးစားထားပြီးတော့မှသူ့ရဲ့ကျဉ်းကျဉ်မှုတွေကိုအသုံးချတတ်တဲ့သူဖြစ်ပါတယ်။အခုရင်ဆိုင်ရမယ်ပြန်ပတ်နောက်ခံလို့တယောက်အနေနဲ့တော့ထွက်သွားနိုင်ခြင်းရှိရဲ့လမ်းကြောင်းမျိုးပဲကျွတ်တင်ပိတ်ထားလိုက်မယ်ဆိုရင်အနည်းနဲ့အများတားဆီးနိုင်စွာမြင့်လာပါတယ်။အသင်းဖော်ရစီကနေပံပမှုနှဲခဲ့ရင်ပေါ့ရာသီအစတုန်းကတော့ဂျေဆုနဲ့ချိတ်ဆက်ကစားနိုင်စွာနေရာစုံမှမှွေနောက်နိုင်စွာနေကြောင့်မာတင်နယ်လီအတွက်ကတော့သူ့စိတ်ကြိုက်နေရာနဲ့အချိန်လေးအလုံးလောက်ရှားခဲ့ပြီးလုံတိုင်းဖြစ်ခဲ့ပါတယ်ဂျေဆုတန်ရာကြောင့်နားတဲ့အချိန်မှာအထောင်တိုက်စစ်ကိုဦးဆောင်နေတဲ့အဂီတရားကတော့တိုက်စစ်မှုပိုဆန်သူဖြစ်တဲ့အတွက်မာတင်နယ်လီအတွက်ကတော့ရာသီအစတုန်းကလို့အခြေအနေတွေဖြစ်မလာခဲ့တော့တာပါ။ဘယ်နောက်ကလူနေရာမှာကစားနေတဲ့ဇင်ချန်ကိုကလည်းတိုက်စစ်လိုက်ပါပြီးတော့တွဲကစားနိုင်ဖို့ထက်ကွဲလေကိုဝင်ရောက်ပြီးကစားကွက်တိစောက်မှုအတွက်ကိုညီပေးတဲ့သူသာဖြစ်တယ်လို့ဘဲဘက်ချမ်းမှာကာတာတယောက်တည်းသာတွဲပတ်နိုင်ခဲ့ပါတယ်။ဒီနေရာမှာခြာကားကလည်းသူ့ရဲ့ပုံစံအရာနေရာလွှတ်ရှာဖွေပေးနိုင်တဲ့ကိုညီကစားပေးနိုင်သူမဟုတ်တာကြောင့်မာတင်နယ်လီအတွက်ကတော့အရေးပေါ်ဆိုသလိုအဆဆအရာရာသူ့လက်သူ့ခြေဖန်တီးယူနေရတဲ့အတွက်ကစားခွင့်ကျက်လာခဲ့ပြီးရာသီအစတော့လောက်ထင်တိုင်းမပေါက်တော့တာဖြစ်ပါတယ်။ဘဲတောင်ပိုင်းတိုက်စစ်မှုတယောက်တည်းသာအထင်းကျန်နေသလိုဖြစ်လာတဲ့အချိန်မှာပြန်ပတ်တဲ့အနေနဲ့လည်းခမန်းရလွှဲလာခဲ့ရပါဒါပေမဲ့ထပ်ပြောရရင်မာတင်နယ်လီကတရားသီမသူ့ရဲ့အမြင့်ဆုံးအရေးသွေးကိုရှောက်ဖို့ခက်ခဲနေကြတာဖြစ်ပြီးခြေစွမ်းကျဆင်းနေရမျိုးမဟုတ်ပါဘူး။လက်ရှိပုံစံအတိုင်းကစားနေနိုင်ရင်ကိုပဲအာဆင်နယ်တိုက်စစ်ကိုအကျိုးပြုဆဲဖြစ်ပြီးသူ့ရဲ့ဘဲတောင်ပန်တိုက်စစ်ကအာဆင်နယ်အတွက်ခေါင်းခဲစရာဖြစ်နေတဲ့အခြေအနေမျိုးမဟုတ်ပါဘူး။ Everton လိုခန်းစစ်နှစ်ထပ်ပိတ်လို့ခက်ကြံကြံကစားတက်တဲ့ပြိုင်ဘက်တွေနဲ့ရင်ဆိုင်ချိန်ကျရင်သာမာတင်နယ်လီအတွက်ကစားခွင့်ကျေလောင်နီးပြအတေတာဘလို့ဖန်တီးပေးမလဲဆိုတာသာစောင့်ကြည့်ရမှာဖြစ်ပြီးလက်ရှိအချိန်မှာတော့ပရိသတ်တီအနေနဲ့ကစားသမားဖြစ်သူကိုဝေဖန်အပြစ်တင်နေတာထက်ဒီလူငယ်နောက်ပွဲစဉ်မှာအကောင်းဆုံးဖြစ်ဖို့ကသာမျှော်လင့်ရင်းနဲ့အကောင်းမြင်စိတ်နဲ့ဆက်လက်အပေးကြဖို့ပဲဖြစ်ပါရဲ့ရှင်ပရိသတ်များရှင်ကျွန်တော်တို့ channel ကနေတင်ဆက်ပေးနေတဲ့အကြောင်းအရာများကိုအပေးနာဆင်ကြတဲ့အတွက်အားလုံးကိုကျေးဇူးတင်ပါတယ်ရှင်